တင်ပေးသားများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်ရွေးရှင်းဆက်သတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့နိုဝင်ဘာလ16ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့ရှမ်းပြည်နယ်မြောက်ပိုင်းကိုးကံမှာစစ်ကောင်စီတပ်စခန်းများဇက်တိုက်သိမ်းပိုင်နေပြီးတော့စခန်းပေါင်း149ခုထိရှိလာပြီးစစ်တပ်ဘက်က20ဦးထံမှနေတေဆုံးအောင်လက်နက်ခဲယမ်းအများပြားရရှိခဲ့ကြောင်းသတင်းနဲ့ပလဲမျိုးဘော်ကမျိုးမရဲစခန်းနဲ့ထွေးအုပ်ရုံးတို့ကိုဝင်ရောက်တိုက်ခိုက်ခဲ့အောင်စစ်ကောင်စီတပ်သား9ဦးတေဆုံးကြောင်းသတင်းနဲ့ပေါက်တော်ရဲစခန်းတစ်ခုလုံးအေအေထံလက်နက်ချလင်းဝင်ခဲ့ကြောင်းသတင်းနဲ့မြန်မာကျန်းဖက်စစ်အုပ်စုရဲ့အာဆီယံကာကွယ်ရေးဝင်ကြီးများ ADMM စီဝေးတက်ရောက်ခွင့်ပိတ်ပင်ခံရကြောင်းသတင်းနဲ့နေပြည်တော်မှာဌာနဆိုင်ရာဝန်ထမ်းများပါဝင်တဲ့လုံခြုံရေးတပ်ခွဲများကိုနှစ်ရက်တွင်းအ мян ဆုံးဖွဲ့စည်းထားဖို့စစ်ကောင်စီကလျှို့ဝှက်ညွှန်ကြားကောင်းနေပြည်တော်ကိုတိုက်ခိုက်လာနိုင်မှုများအတွက်စစ်တပ်ကကြိုတင်ပြင်ဆင်နေကြောင်းသတင်းများနဲ့တူသုံးပတ်မြို့ကိုမြို့ဆိုတဲ့ဆောင်းမရှင်ဆရာလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းနေဖြင့်ရှမ်းပြည်နယ်မြောက်ပိုင်းကိုးကံမှာစစ်ကောင်စီစခန်းများဇက်တိုက်သိမ်းပိုင်နေပြီးတော့ဒိန်းဆဲရရှိတဲ့စခန်းပေါင်း149ခုထိရှိလာကောင်းစစ်တပ်ဘက်မှ20ဦးထံမှနေတည်ဆုံးခဲ့တယ်လို့ MNDAA ကသတင်းထုတ်ပြန်ပါတယ်နိုဝင်ဘာလ15ရက်နေ့မှာကိုကံ MNDAA ကကိုကံရှင်ပင်ကိုင်းရှောက်ချုံကံလျံဖုံရွှေမော်ထိုက်ဆိုင်းကြောက်ရှံနဲ့မော်ထိုက်တာလင်းကဲတောင်စတဲ့နေရာများမှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုတိုးစစ်ဆင်သိမ်းပိုက်ခဲ့ကြောင်းစစ်ကောင်စီရဲ့တပ်စခန်းအကြီးသေးစုစုပေါင်း149ခုကိုသိမ်းပိုက်ရရှိခဲ့ကြောင်းဒီကနေ့မနက်6နာရီ30မိနစ်အချိန်မှာရှင်ပင်ကိုင်းလျံဖုံရွှေနေရာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုတိုးစစ်ဆင်တိုက်ခိုက်ပြီးတော့အောင်မြင်စွာသိမ်းပိုက်ခဲ့ကြောင်းသိရှိရပါတယ်ထို့ပြင်ယမန်နေ့မနက်7နာရီ30မိနစ်အချိန်မှာကိုကံ MNDAA ကမော်ထိုက်ဆိုင်းချောက်ချံစခန်းကိုပြန်လည်သိမ်းယူပြီးတော့မော်ထိုက်တာလင်ကဲဗျူဟာကုန်းကိုလည်းသိမ်းပိုင်နိုင်ခဲ့တယ်လို့သိရပါဗယ်။နိုဝင်ဘာလ14ရက်နေ့မှာကိုကံ MNDAA ကကိုကံဒေသမှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုထပ်မံသိမ်းဆည်းရရှိခဲ့ကြောင်းစစ်ကောင်စီတပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်မှဒဏ်ရာရသူနဲ့တေဆုံးသူစုစုပေါင်း50ကျော်ထိရှိကြောင်းသိရပါဗယ်။နိုဝင်ဘာလ14ရက်နေ့မနက်7နာရီ30မိနစ်အချိန်မှာကိုကံ MNDAA ကဝါရှိပန်မှာခြေချနေထိုင်တဲ့စစ်ကောင်စီစခန်းကိုဥစွာထိုးစစ်ဆင်သိမ်းပိုက်ခဲ့ပြီးမော်လွယ်12နာရီ14မိနစ်အချိန်မှာတော့ဟုတ်အိုင်ဒေတာရှမ်းကဲလင်းမျက်နှာချင်းဆိုင်မော်ထိုက်လောက်ပန်ချန်နေရာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီစခန်းကိုဝင်ရောက်ရှင်းလင်းသိမ်းယူခဲ့ပြီးလက်နက်ခဲယမ်းတချို့လည်းသိမ်းဆည်းရမိခဲ့ကြောင်းနိုဝင်ဘာလ12ရက်နေ့မှာချုံကန်စခန်းကိုသိမ်းယူပြီးနောက်မော်ထိုက်မှာခြေချနေထိုင်တဲ့စစ်ကောင်စီတပ်ဖွဲ့တွေဟာချုံကန်ဒေတာကိုရွေလျားလှုပ်ရှားလာခဲ့တာကြောင့်ကိုကံ MNDAA ကနိုဝင်ဘာလ13ရက်နေ့မှ14ရက်အထိ၎င်းတို့ရွှေလျားလှုပ်ရှားလာတဲ့စစ်ကောင်စီတပ်ဖွဲ့ကိုပြစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်မှဒဏ်ရာရသူနဲ့တေဆုံးသူစုစုပေါင်း50ကျော်ရှိခဲ့ကြောင်းလက်နက်ခဲယမ်းများလည်းသိမ်းဆည်းရရှိခဲ့ကြောင်းသိရပါဗျ။ကိုကံ MNDAA ရှေ့တန်းရာရှိတဦးကစစ်ကောင်စီဘက်ဝင်20ကျော်တေဆုံးပါတယ်။အလောင်းတချို့ကိုစစ်မြေပြင်ခြံထားရပြီးတချို့ကိုမြုပ်နှံထားခဲ့ပါတယ်လို့ပြောဆိုပါတယ်။ဆက်လက်ပြီးတမန်သိရှိရတဲ့သတင်းအားစကိုင်းတိုင်းပလဲမြို့ပေါ်မှာရှိတဲ့မြို့မရဲစခန်းနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနတို့ကိုဝင်ရောက်တိုက်ခိုက်ရောစစ်ကောင်စီတပ်သား9ဦးတည်ဆုံးခဲ့ကြောင်းပခုတ်ကူခရိုင်တယင်းစလေးမှတာဝန်ရှိသူတဦးကရန်ကုန်ခေတ်တမီဒီယာကိုပြောပါတယ်။နိုဝင်ဘာလ15ရက်နေ့မနက်9နာရီ15မိနစ်ကစတင်ပြီးတော့ပလဲမြို့ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးနဲ့မြို့မရဲစခန်းတို့ကိုတော်လိုင်းအင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ရာမွန်လွယ်တနာရီ45မိနစ်ထိတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဆိုပါထိတွေ့တိုက်ပွဲတွင်မှာတော်လိုင်းအင်းတပ်ဖွဲ့များကမြို့ပေါ်အနှံ့ဝင်ရောက်နေရာယူခဲ့ပြီးရဲစခန်းနဲ့ထွေအုပ်ရုံးကိုအပီးချေမုံရန်စူးစမ်းတိုက်ခိုက်တော့လေစလင်းကြီးမြို့နယ်ကြက်တက်ကြီးဝါတွင်တက်ဆွဲထားတဲ့အင်အား60ပါဂျမ်းပတ်စစ်တပ်စစ်ကြောင်းအောင်စစ်ကူလာရောက်တက်ခုပေးတာကြောင့်တော်လိုင်းတပ်ဖွဲ့များထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါဗျ။အဆိုပါတိုက်ခိုက်မှုကြောင့်ရဲစခန်းတွင်းမှစစ်ကောင်စီတပ်သားကံကောင်းနဲ့ကိုကိုနိုင်ပါဝင်အမည်မသိ9ဦးတေဆုံးခဲ့ပြီးတော့ဖွေးဦးရုံတွင်းမှတေဆုံးသူမြေများရှိတာကိုတော့စုံစမ်းလျက်ရှိကြောင်းသိရပါဗျ။အဆိုပါတိုက်ခိုက်မှုကိုပခုတ်ကူခရိုင်တယင်းဆက်လေးပခုတ်ကူခရိုင်တယင်းဆက်ကရဲမပင်ခရိုင်အမှတ်7တယင်းပခုတ်ကူခရိုင်အမှတ်7တယင်းတက်ခွဲနဲ့တမ်မဏီသိန်းကရင်းမပင်ခရိုင်တမဟာစစ်ကြောင်းနဲ့ PCLLPDF မြိုင်းငကနီထိုးတိုက်ခိုက်ရေးတပ်ဖွဲ့မြိုင်းရင်းမပင်ခရိုင်တရင်စက်ခွန်နဲ့ရင်းမပင်ခရိုင်တရင်29စားတဲ့ညီနောင်မဟာမိတ်ဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်ရခိုင်ပြည်နယ်ပေါက်တော်မြို့မှာရဲစခန်းကိုရခိုင်တပ်တော် AA တပ်ဖွဲ့ဝင်များကနိုဝင်ဘာလ15ရက်နေ့မှာတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့သိရပါတယ်။ယမန်နေ့ည10နာရီဝန်းကျင်ခန့်မှာပေါက်တော်မြို့မှာရဲစခန်းမှာတနက်တန်ဆက်ချက်ထွက်ပေါ်ခဲ့ပြီးတဲ့နောက်စကန်တစ်ခုလုံးလက်နက်ချညှန့်ခံလိုက်ခြင်းဖြစ်တယ်လို့ပေါက်တော်မျိုးကန်တဦးကပြောပါတယ်။အေးကလက်နက်ချဖို့ညီနိုင်တော့နှစ်ရက်လောက်ရှိပြီလို့သိရတယ်။တပ်သားတွေကတော့လက်နက်ချမယ်၊အရာရှိတွေကတော့လက်နက်မချလို့ဘူး။
အဲ့ဒါကြောင့်ကြံ့ကြာနေတော့မနေ့ကည၈နာရီလောက်မှာအေကဝင်တိုက်မယ်လို့တော့မှစခန်းတစ်ခုလုံးလက်နက်ချကြတာလို့ ERI ကိုပြောပြပါတယ်လက်ရှိချိန်မှာပေါတော်မျိုးမရဲစခန်းကိုအေအေကတင်ပိုက်ထားတယ်လို့မျိုးနဲ့ထွေအုံယုံနဲ့လာဝကယုံတွေမှာလည်းအလံပြူထောင်ထားတယ်လို့မျိုးကန်တွေကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်များလက်နက်ချရန်အေအေကပြောဆိုထားပြီးအញ្ញမခံလို့သူများကိုလည်းတိုက်ခိုက်သွားမယ်လို့သတိပေးထားပါတယ်ယမန်နေ့မှာလည်းရန်ပြန်းမျိုးနဲ့ကြောင်းနေမော်နေမြေရဲစခန်းမှာဒူရဲအုပ်တအူလက်နက်နဲ့တူအေအေထံအလင်းဝင်ရောက်ခဲ့ပြီးနောက်ကြံတပ်ဖွဲ့ဝင်များလည်းစခန်းကိုစွန့်ခွာသွားကြတယ်လို့ဒေတာချေဆိုင်မီဒီယာတွေမှာဖော်ပြထားပါတယ်ဒါပြင်မြအူးတိန်ညိုရဲစခန်းမှာတပ်ဖွဲ့ဝင်များနဲ့မင်းပြားရှာမောင်ရဲတပ်ဖွဲ့ဝင်များစခန်းစွန့်ခွာပြေးခြင်းထွက်ပြေးခြင်းများရှိနေပြီးနေကြားဆောင်တပ်စခန်းနဲ့ရဲစခန်းပါဝင်စခန်းပေါင်း40နီးပါးကိုစစ်ကောင်စီကစွန့်လွတ်ခဲ့ရတယ်လို့အေအေကနိုဝင်ဘာ14ရက်နေ့မှာထုတ်ပြန်ထားပါတယ်ဆက်လက်ပြီးထမှန်သိရှိရတဲ့သတင်းအောင်ယမန်နေ့ကစတင်ကျင်းပခဲ့တဲ့အာဆီယံကာကွယ်ရေးဝင်ကြီးများစည်းဝေးမှာမြန်မာစစ်အုပ်စုကိုမဖိတ်ကြားတဲ့အတွက်စစ်ဘုတ်ချုပ်တွေဟာအဆိုပါစည်းဝေးကိုတက်ရောက်ခွင့်မရရှိဘူးလို့သိရပါတယ်ယခုရပိုင်းတွင်မှာတော်လိုင်းလက်နက်ကင်တက်တည်ရဲ့ထိုးစစ်ကြောင့်နိုင်ငံအနှံ့ကစစ်မြေပြင်မှာအကြမ်းဖက်စစ်ကောင်စီတက်တည်နေတဲ့အကြီးအကျယ်ထိနာနေခြင်းအခုလိုအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပနေတဲ့အာဆီယံကာကွယ်ရေးဝင်ကြီးများစည်းဝေးကိုတက်ရောက်ခွင့်မရတဲ့အတွက်ဒါဟာစစ်ကောင်စီကိုနိုင်ငံရေးအရာလဲအကြီးအကျယ်ထိနာစေတာဖြစ်ပါတယ်မြမရေးနဲ့ပတ်သက်ပြီးတော့လက်တလောဖြစ်ပွားနေတဲ့ပြည်ပခါတွေအတွက်စိတ်မကောင်းဖြစ်ရတယ်လို့လဲအင်ရှင်အင်ဒိုနီးရှားကာကွယ်ရေးဝင်ကြီးကဖွင့်ပွဲခန်းနာမှာထည့်သွင်းပြောဆိုသွားပြီးမယ်မြန်မာစစ်အုပ်စုကတော့အစည်းအဝေးဖိတ်ကြားခဲ့ခြင်းမရှိခဲ့တာပါ။အာဆီယံနဲ့မြန်မာစစ်ကောင်းဆောင်မင်းအောင်လှိုင်တို့ကြောင့်သဘောတူခဲ့ကြတဲ့ဘုံသဘောတူညီချက်၅ရပ်ကိုမင်းအောင်လှိုင်ကောင်းဆောင်နဲ့မြန်မာစစ်ကောင်းစီဘက်ကအကောင့်ထည့်ဖော်ဖို့ပြက်ကွက်ခဲ့တဲ့အတွက်အာဆီယံဟာမြန်မာရေးနဲ့ပတ်သက်ပြီးဘေးကျန်နှံ့ကျက်အနေအထားကိုရောက်ရှိလာပြီးတော့အာဆီယံဘက်ရဲ့ဒေတာရင်းဥဆောင်မှုပေါ်ဝေဖန်ပြောဆိုမှုတွေမြင့်တက်လာခဲ့ပါတယ်။အာဆီယံစည်းဝေးတွေမှာမြန်မာစစ်အုပ်စုကိုဖိတ်ကြားတာအာဆီယံရဲ့ယုံကြည်ကိုးစားမှုကိုထိခိုက်စေရုံသာမကစစ်ကောင်စီကိုတရားဝင်အတိမတ်ပြုတ်ရရောက်ပြီးတော့မြန်မာပြည်သူတွေရဲ့ဆင်းရဲဒုက္ခကိုပုံမကြရှည်စေမှာဖြစ်ပါတယ်။ဒါကြောင့်အာဆီယံရဲ့ဘယ်အစည်းအဝေးကိုမှစစ်အုပ်စုကိုမဖိတ်ကြားသင့်ပါဘူးလို့ကမ္ဘာကုလသမဂ္ဂမြန်မာရေးကျွမ်းကျင်သူတောမတ်စ်အင်ဒရူးကအကြိမ်ကြိမ်ထုတ်ပေါ်ပြောဆိုခဲ့ပါတယ်။ဒါပြင်အာဆီယံကာကွယ်ရေးဝင်ကြီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေအားလုံးကနေမြန်မာစစ်အုပ်စုကိုဖယ်ထုတ်ပြစ်ဖို့ Defense Myanmar Democracy ဖွဲ့ကဦးဆောင်ပြီးတော့ပြည်ရင်းပြည်ပရပ်ဖက်ဖွဲ့စည်း80ကျော်ကအာဆီယံတွင်းရေးမှူးပါဝင်အာဆီယံဖွဲ့ဝင်နိုင်ငံအားလုံးနဲ့၎င်းရဲ့မိဖက်နိုင်ငံတွေကကာကွယ်ရေးဝင်ကြီးတွေထံကိုပြီးခဲ့တဲ့ရက်ပိုင်းတွင်းကပဲအိတ်ပွင့်စာပေးပို့ခဲ့ပါသေးတယ်။အခုလိုလက်ရှိကျင်းပနေတဲ့အာဆီယံကာကွယ်ရေးဝင်ကြီးများအစည်းအဝေးမှာစစ်ကောင်စီတက်ရောက်ခွင့်မရရှိခဲ့ခြင်းပေါ်မြန်မာ Defense Democracy မှကိုအောင်တော်ကတော့အခုလိုအာဆီယံအနေနဲ့ ADMM အစည်းအဝေးတွေမှာမြန်မာစစ်ကောင်ဆောင်တွေကိုမဖိတ်ကြားခဲ့တာကိုကျွန်တော်တို့ကြိုဆိုပါတယ်။ဒါပေမဲ့စေအုပ်စုရဲ့ရက်ဆက်တဲ့ဂျမ်းပတ်မှုတွေကိုနေ့စဉ်ခံနေရတဲ့မြန်မာပြည်သူတွေအတွက်ဒေတာရင်းဥဆောင်ဖွဲ့စည်းဖြစ်တဲ့အာဆီယံကနေလှုပ်ဆောင်စရာတွေအများကြီးကြံနေပါသေးတယ်။အထူးသဖြင့်အာဆီယံအနေနဲ့ ADMM အပါအဝင်အာဆီယံရဲ့အစိမ်းတိုင်းမှာရှိတဲ့အစည်းအဝေးတွေလှုပ်ရှားမှုတွေအားလုံးမှာမြန်မာစစ်အုပ်စုကိုတက်ရောက်ခွင့်မရအောင်တားမြစ်ပိတ်ပင်ဖို့လိုပါတယ်။ဒီအတွက်လည်းကျွန်တော်တို့အနေနဲ့ပြည်တွင်းပြည်ပကမြန်မာရေးတက်ချွတ်လှုပ်ရှားနေတဲ့ဖွဲ့တွေနဲ့ပူးပေါင်းပြီးအာဆီယံကိုဆက်လက်ဖိအားပေးဝေဖန်တောင်းဆိုမှုတွေဆက်လက်ပြုလုပ်သွားမှာဖြစ်တယ်လို့ပြောပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်အကြမ်းမဲ့စစ်ကောင်စီခြေဆိုင်ရနေပြီးတော့မှဌာနဆိုင်ရာဝန်ထမ်းများအားလုံးပါဝင်တဲ့တက်ခွဲတွေကိုနှစ်ရက်အတွင်းအမြန်ဖွဲ့စည်းဖို့စစ်ကောင်စီကလျှို့ဝှက်ညွှန်ကြားလိုက်တယ်လို့သိရပါတယ်။နိုဝင်ဘာလ15ရက်နေ့နေစွဲနဲ့ထုတ်ပြန်လာတဲ့စစ်ကောင်စီရဲ့လျှို့ဝှက်ညွှန်ကြားချက်မှာဌာနအလိုက်ဖောင်ကြီးနိုင်ငံဝန်ထမ်းတက္ကသိုလ်တက်ရောက်ပြီးသောဝန်ထမ်းများစစ်မှုထမ်းဟောင်းများကိုအခြေခံပြီးတက်ခွဲနှစ်ခွဲဖွဲ့စည်းထားရန်လုံခြုံရေးနဲ့သဘာဝဘေးအန္တရာယ်အတွက်လိုအပ်ပါကတက်ခွဲတစ်ခွဲကရုံးပြင်ပါထွက်ပြီးတော့တာဝန်ထမ်းဆောင်ရန်ကြံတက်ခွဲတစ်ခွဲကပုံမှန်ရုံးလုပ်ငန်းနဲ့အုပ်ချုပ်ထောက်ပံ့မှုလုပ်ငန်းတွေကိုအရှိန်ဟုန်မပြတ်ဆောင်ရွက်ရမှာဖြစ်ကြောင်းလျှို့ဝှက်ညွှန်ကြားချက်မှာဖော်ပြထားပါတယ်။လက်တလောချင်းနေရာရုံးဌာနလိုက်ဖွဲ့စည်းထားတဲ့တက်ခွဲနှစ်ခုကိုဌာနဆိုင်ရာအကြီးအကဲများကကိုယ်ကဲရန်နဲ့တက်ခွဲနှစ်ခွဲဖွဲ့စည်းမှုကိုပူရဲပါတိုင်းပြုစု၍နိုဝင်ဘာ18ရက်နေ့ရောက်မပြတ်မကွက်ပေးပို့တင်ပြရန်လျှို့ဝှက်ညွှန်ကြားလာခြင်းဖြစ်ကြောင်းသိရပါတယ်။အခုမြို့သိမ်းတိုက်ပွဲတွေဖြစ်လာတော့ဝန်ထမ်းတွေလည်းတက်ခွဲတွေမှာပါဝင်ပြီးတော့လုံခြုံရေးတက်ခွဲတွေမှာတိုက်ခိုက်ရေးအနေနဲ့တိုက်ခိုက်ဖို့တိုက်ပွဲကြောင့်မိသားစုဝင်တွေရွှေ့ပြောင်းရေးကယ်ဆယ်ရေးလုပ်ဖို့နောက်ထပ်တက်ခွဲတစ်ခုကတော့ရုံရန်နေရာကိုဆက်လက်လဲပတ်နေအောင်ဖြစ်ပါတယ်။ပြင်ပတာဝန်ထမ်းဆောင်မဲ့တက်ခွဲတွေမှာအမျိုးသားတွေအများစုပါမယ်လို့သိရပါတယ်။ရုံဌာနတွေကိုလဲပတ်မဲ့တက်ခွဲမှာတော့အမျိုးသမီးတွေကိုဦးစားပေးပါဝင်မယ်လို့သိရတယ်။စစ်တပ်ပုံစံဖွဲ့စည်းခိုင်းနေတိုက်ပွဲတွေဖြစ်လာရင်တော့အဲ့ဒီတက်ခွဲတွေကစစ်တပ်ရဲ့ကိုယ်ကဲမှုအောက်ရောက်သွားမယ်လို့သိရတယ်လို့နေပြည်တော်ကမြေမဖော်လို့သူဝန်ထမ်းတဦးကပြောပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆဲလို့မှာလေဖောင်ကြီးစင်းနေဖြင်ကြီးဆောင်မေလုံခြုံရေးတက်ခွဲဖွဲ့ရမယ်တဲ့
အဟေးဟေးဆိုပြီးလောင်ပြောင်ထားတာပဲဖြစ်ပါတယ်။အဲဒီနောက်သုံးဘက်ကိုမျိုးဆိုတဲ့ဆောင်းပါရှင်ဆရာလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။၁၀နှစ်ခွန်ထိုးစစ်ကြီးဟာတနေ့တနေ့အရှိန်ဟုန်မြင့်လာသည်နဲ့မြ၊သုံးဘက်မပြေခင်ချိန်တွင်းမှာပဲဆရာနာရှင်များခဲဆက်ဆက်တက်ဆွဲထားတဲ့မျိုးကိုမျိုးကိုလက်လွတ်လိုက်ရပြီဖြစ်တယ်လို့အီယာဝရီသတင်းတွေမှာဖော်ပြလာခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာချင်းရွှေဟော၊ပန်ဆိုင်၊မုံကို၊နက္ခမ်း၊တိန်းနီနဲ့ကွန်လုံ၊စကိုင်းတိုင်းမှာကောလင်းနဲ့ခံပတ်၊ချင်းပြည်နယ်မှာရီကော်ဒါမျိုးတွေပဲဖြစ်ကြပါတယ်။ရင်းနေတူထိုဒေသများအတွင်းမှာရှိတဲ့စစ်စခန်းပေါင်း144ခုကိုသိမ်းယူနိုင်ခဲ့ပြီးတော့လက်နက်ခဲယမ်းများလည်းတောင်ပုံရာပုံရရှိသွားခဲ့ကြပါတယ်။ MNDA မှနောက်ထပ်ရည်မှန်းချက်ဖြင့်လောက်ကိုင်းမျိုးသိမ်းတိုက်ပွဲဆင်နွှဲမယ်လို့ထုတ်ပြန်ကြေညာလာခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာယခုခါထီးချိုင်ကိုဝိုင်းရံပိတ်ဆို့ထားပြီလည်းဖြစ်ပါတယ်။ယခုခါပထမဆုံးချိန်ပြည်နယ်မျိုးတော်တော်လိုင်းအင်အားစုများလက်တို့ကြားရောက်လို့ဆဲဆဲဖြစ်လာနေပါတယ်။ကင်းနီပြည်နယ်မှာတလေးလုံးစစ်စင်ရေး1111 operation ရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့ KNDF စစ်ကြောင်းကတတိယနေ့နဲ့စတုတ္ထနေ့စစ်ဆင်ရေးတွေမှာလွိုက်ကော်တက္ကသိုလ်ရဲ့တက်ဆွဲထားတဲ့တပ်မ66လက်အောက်ခံခမရ45နဲ့ခမရ6တပ်ရင်းတို့ကိုအပိတက်ချိန်မုံပြီးတော့နောက်ဆုံးလက်ကျန်တပ်ဖွဲ့ဝင်များကလက်နက်ချအညံခံပြီးလက်နက်ခဲယမ်းများတင်းဆဲရရှိခဲ့တယ်လို့သိရပါတယ်။နိုဝင်ဘာလ23ရက်နေ့တနေ့လုံးဖြစ်ပွားခဲ့တဲ့တိုက်ပွဲမှာလွိုက်ကော်တက္ကသိုလ်ဝင်းထဲမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့ခမရ45တပ်ရင်းမုံနဲ့ဒုတရဲမှုပါဝင်တရင်တရင်လုံးနေပါတေဆုံးခဲ့ပြီးတော့ခမရ6ရဲ့အင်အားတဝက်နေပါကိုပါချေမုံနိုင်ခဲ့ပါတယ်။နိုဝင်ဘာလ14ရက်နေ့မှာရိုက်ကော်တက္ကသိုလ်ဝင်းတွင်တက်ဆွဲကြံရှိတဲ့ခမရ6မှတပ်ဖွဲ့ဝင်များကိုအပိတက်ချေမုံရန်စစ်ဆင်ရေးကိုမနက်ပိုင်းမှညပိုင်းထိဆောင်ရွက်ခဲ့ကြောင်းကြံရှိစစ်ကောင်စီတပ်ဖွဲ့ဝင်များလက်နက်ချညှန့်ခံရန်မိမိတို့ဘက်မှအခွင့်အရေးပေးခဲ့ပြီးတဲ့နောက်တက်ခွဲမှုဦးစီးသောစစ်ကောင်စီတပ်သား32ဦးကလက်နက်ချညှန့်ခံခဲ့တယ်လို့သိရှိရပါတယ်။ရှမ်းပြည်နယ်ကောက်ခိုင်မြို့နယ်ကတာမိုးညဲမှာရှိတဲ့ကျမ်းပတ်စစ်တပ်ရဲ့ခလာရ103တက်ရင်အထိုင်စခန်းကိုလည်း KIA ကတင်ပိုက်ရရှိခဲ့ကြောင်း KIA သတင်းရှင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါရယ်ယခုလစောစောပိုင်းကထိုးစစ်ကြီးပြန်လည်စတင်မယ်ဆိုတဲ့မင်းအောင်လှိုင်ရဲ့ချင်းချောက်မှုဟာလည်းယခုတိုင်ကောင်းထဲပေါ်လာခြင်းမရှိဘဲနဲ့တမျိုးပြီးတမျိုးလက်လွတ်နေရပြီလည်းဖြစ်ပါရယ်မင်းအောင်လှိုင်ဟာတိုက်လေရင်များအားပြည့်ပြီးချင်းချောက်ထားနိုင်ရွေးတော့တိုင်းရင်သားလက်နက်ကိုင်ဖွဲ့များခေါင်းမပြူရဲချင်းဖြစ်တယ်လို့ဆိုကောင်းလေတက်ကိုအားဖြည့်ခဲ့ပြီးကြီးတက်အားချင်းချားအစဉ်မျိုးနဲ့ပေလျက်ကံပြုတ်မှုခဲမှုရဲ့အကျိုးဆက်များစတင်ခံစားနေရပြီဖြစ်ပါတယ်။ယခုကတနိုင်ငံလုံးနှံ့ဆင်နွှဲနေတဲ့ထိုးစစ်ကြီးအားရင်ဆိုင်နေရပြီးတော့စစ်စရိတ်များထောင်းလာကဖြူကားပြားကားကြလာနေပြီဖြစ်ပါတယ်။တစ်ဖက်မှာလည်းအနောက်ဆုံးမှ၎င်းတို့အတွက်ငွေရရရာချောင်းများကိုလည်းတစားနဲ့တစားပိတ်ဆို့လာနေပြီလည်းဖြစ်ပါတယ်။ဒေါ်လာရင်းတပ်ဖွဲ့များအတွက်လည်းရန်ပုံငွေများပူတပြင်းလိုအပ်လာနေတဲ့အချိန်မှာအမေရိကန်ရဲ့ဘာမာအပ်ဖြင့်ရန်ပုံငွေပေးချေဟာအမေရိကန်လွှတ်တော်တွင်2024ဘတ်ဂျက်အတွက်ဒီမိုကရက်များအုပ်စည်းထားတဲ့အထက်လွှတ်တော်နဲ့ရီပပ်ဘလစ်ကန်အများစုဖြစ်နေတဲ့အောက်လွှတ်တော်ကြားအချင်းများနေမှုကြောင့်2024နှစ်စားပိုင်းထိရွှေဆိုင်ခံလိုက်ရပြီဖြစ်တယ်လို့ VOA သတင်းမှာပါရှိလာခဲ့ပါတယ်။ဒီမိုကရက်ရဲ့စီးနေဟာ2024ဘတ်ဂျက်မှာမြန်မာပြည်အတွက်လူသားချင်းစာနာမှုကိုညီမြောင်းဒီမိုကရေစီမြင့်တင်ရေးလိုအပ်သည့်များအတွက်ရန်ပုံငွေချထားပေးရန်ရထားမှုဟာရီပပ်ဘလစ်ကန်ကြီးစိုးတဲ့အောက်လွှတ်တော်မှာဖြတ်တောက်ပစ်ဖို့ကြိုးပမ်းလာခဲ့တယ်လို့သိရပါတယ်။အမေရိကန်ဟာဦးစားပေးစီစဉ်များချမှတ်ရမှာကိုကြိုးစည်းပွားအားအဓိကထားလွှတ်နေတဲ့အတွက်ကမ္ဘာတဝန်းဒီမိုကရေစီနဲ့လူ့ခွင့်ရေးပိုင်းဟာနောက်တို့ပြန်ဆုပ်လာနေဒီမှာလဲအစမ်းတကျတော့မဟုတ်ပေ။ယခုကဂျာကာတာမှာအာဆီယံနိုင်ငံသားရေးဝင်ကြီးများနှစ်စဉ်အစည်းအဝေးကျင်းပနေပြီးတော့မြန်မာကိုတော့တက်ရောက်ခွင့်မပြုခဲ့ပါဘူး။ထိုအစည်းအဝေးမှာမြန်မာတွင်ချင်းနေများစိုးဝါးလာနေမှုပေါ်စိတ်မကောင်းဖြစ်ရပြီးတော့မိမိတို့မှငြိမ်းချမ်းစွာဖြေရှင်းနိုင်ရန်ဆက်၍ကြိုးပမ်းသွားမယ်လို့လဲဩဂရပြည်သူအင်ဒိုနီးရှားဝန်ကြီးပရာဝိုဘိုဆူပီယန်ကပြောလာခဲ့ပါတယ်။ကြာတာပရင်းနေမှာအမေရိကန်၊တရုတ်၊ရုရှား၊အိန္ဒိယနဲ့ဂျပန်အပါအဝင်နိုင်ငံရှင်းနိုင်ငံမှကာကွယ်ရေးဝန်ကြီးများနဲ့ဆက်လက်ဆွေးနွေးကြမှာဖြစ်ပါတယ်။ကုလသမဂ္ဂတွင်းရေးမှူးချုပ်ကလည်းသူ့ရဲ့ဝတ္တရားမပြတ်ဆွေးနွေးမကင်းစာထုတ်လာပြန်ပါတယ်။ပြည်သူများကတော့၎င်းတို့ပေါ်စိတ်ကုန်ခန်းနေကြပြီဖြစ်တာကြောင့်မိမိတို့လက်ရှိအောင်ပွဲများအလေးလီရနေတဲ့ဆရာနာရှင်စနစ်ကိုမြစ်ဖြတ်နိုင်မယ်တော်လိုင်းရေးသတင်းများကိုသာအာရုံစိုက်နေကြပြီဖြစ်ပါတယ်။မည်သူအကူညီမှမပါပဲစီးလုံးညီညွတ်မှုရင်းခံ၍ရရှိလာနေတဲ့အောင်ပွဲများအတွက်လည်းလွန်စွာအားတက်ဂုဏ်ယူနေကြပြီဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမောက်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။အဲဒီနောက်အရက်ဖက်လုံတင်ဆရာဝန်များနဲ့ဆရာဝန်အစ်တင်များကိုအတင်းကျပ်စစ်ဖို့ရာထူးပေးပြီးရှေ့တန်းထွက်ခိုင်းနေတာကြောင့်မတ်ပန်ဆယ်လိုမှလည်းစစ်ကြုံပညာရေးမှဆရာဝန်ဖြစ်ချင်တဲ့နန်းစေးကျောင်းသားတွေထိပေါက်ပြီးအရက်ဖက်လုံတင်ဆရာဝန်တွေကိုပိုးဆင်ပေးပြီးရှေ့တန်းလွတ်နေပြီတဲ့။စတန်ဒတ်ပေါ်ကြားအာမီကပေါ်တာဆွဲတာကြမ်းတယ်လို့ဆိုပြီးလောင်ပြောင်ထားကော
来个这个都给听众南边撇大将来将我送花给亚的龙眼的啊看有这个冷冷路改变将我自己的四百路的个多冷带开比到将我变要拉开这边 Congratulations 来个手臂完大你来撇巴的好个吧个苗古路送地拿上别的自然被带苗古接触出来电视巴的脑袋比人比巴的人到了一百多大苗也自然苗内度变拉开吧没阿龙没个性的表选了前面这把这个苗